Tang Mai Naga Bawin, PDF Yebo Toyago, Thai Anabanwega, BGFC Lelwe Pekerago, Sanjin Gangwe Chang, Washington DC Thai Tayong Shima, Mima Aye, Tajwa Lousha Durega, Sana Topo Kejabare, Titringo Tuta Chana Pipo Tabare Shim. KMD နဲ့ KNU ထိန်းချုပ်နယ်မြေတပ်မ6ရဲဘော်နှုတ်ဦးကိုစေကူတာပေးဖို့ဧပြီလ10ရက်နေ့ကထိုင်းနိုင်ငံမဲဆောင်မြို့ကိုရောက်ရှိခဲ့တဲ့တောင်ပိုင်းနဂါးခေါ်တန်နေဝင်းအပါဝင်ရဲဘော်3ယောက်ကိုထိုင်းအာဏာပိုင်တွေကဖမ်းဆီးပြီးစစ်ကောင်စီလက်အောက်ခံနေကြသောတပ် BGFC ကိုလက်လွှဲပေးခဲ့တာပါအဲ့ဒီနောက်ပိုင်းလူမှုကွန်ရက်ဆာမင်နာတွေမှာ PDF ရဲဘော်တယောက်အသက်ခံလိုက်ရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လက်ရှိအချိန်ထိခိုင်လုံတဲ့သတင်းတွေမရသေးပါဘူး စစ်ကောင်စီနဲ့စမ်းကျင်ဘက်ဖြစ်တဲ့ PDF ရဲဘော်တွေကိုဗီဂျီအက်စီကိုလက်လွယ်ပေးခဲ့တာဟာဆိုးရွားတဲ့လုပ်ရဖြစ်ပြီးစမ်းကျင်ကန့်ကွက်ကြောင်းဒေသစံတော်ချိန်ဧပြီ22ရက်နေ့မွန်းလွယ်ပိုင်းကအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC တကယ်ကိုကလေးတွေအဲ့ဒါကိုခွင့်ရတယ်ဆိုတော့ဒီကလေးဒီခွင့်ရတဲ့ပြည်ပြည်နဲ့ပြည်နေတာဖြစ်နေတယ်ဒီပြည်ပြည်ကျွန်တော်တို့ကထိုင်းတိုင်အောင်ရှိကိုကျွန်တော်အိတ်ဖွင့်ပေးတာလာပေးတာပါကျွန်တော်တို့ဂျန်နရယ်ရှင်းစီတွေဝင်းဆက်တွေအားလုံးကအကုန်လုံးတော့လို့ကွန်မြူနတီချာတာပေးတာဖြစ်တယ်နောက်လည်းပြောနေတယ်ဒီဒီမှာကိုယ်ကလည်းထိန်းသိမ်းလို့မရတဲ့လူတွေဖြစ်နေဆိုတော့ဒီအခြေအနေတွေထို
ုံးကနေတဆင့်ထိုင်းဝန်ကြီးချုပ်ပရာယုချန်ဟိုချာစီကိုအိတ်ဖွင့်ပေးတာတစ်ဆောင်ပေးပို့ခဲ့ပါတယ်။အိတ်ဖွင့်ပေးတာမှာထိုင်းဆိုရအနေနဲ့တော်လိုင်းဤကာလအလွန်နှစ်နိုင်ငံဆက်ဆံရေးကိုအမြော်မြင်ကြီးကြီးထားဖို့ထိုင်းဆိုရအနေနဲ့အင်ကြီးချင်းကောင်းပီတာစွာဒီမိုကရေစီနဲ့တရားမျှတမှုဘက်ကယက်တည်ပေးဖို့စစ်ပေးတဲ့မြန်မာပြည်သူတွေကိုသာထိုင်းတန်ရုံရှင်မှာလာရောက်ဆန္ဒထုတ်ဖော်တာဖြစ်တယ်လို့တက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။ထိုင်းအစိုးရအနေနဲ့လည်းကျွန်တော်တို့ပြည်သူတွေဘက်ကယက်ပြီးမယ်ဆိုတဲ့အောက်လေကျွန်တော်ယုံကြည်ပါတယ်။ဘာကြောင့်လဲဆိုတော့အခုချိန်မှာထိုင်းဆိုရယက်ပြီးကြရမှားရင်းနေတဲ့အတွက်ကျွန်တော်တို့ပြည်ပမှာရှိတဲ့ညီကိုတွေကနေလာရောက်ပြီးပြည်သူတွေရဲ့ဆန္ဒကိုပြည်လွှဲမှာရှိတဲ့ညီကိုမောင်နှမတွေတို့ရဲ့သားတဲ့ပြည်တဲ့ဆိုတဲ့ဆန္ဒကိုလာရောက်ပေါ်ထွက်တာဖြစ်ပါတယ်ညာ။စစ်ကောင်စီကိုအတိမတ်ပြုတဲ့သဘောမျိုးတက်ရောက်နေတဲ့ထိုင်းဆိုရရဲ့လုပ်ရက်တွေကိုရတန်ကရက်ဖို့အမေရိကန်ပြည်တော်သူထိုင်းတိုင်ယုံရှိမှာဒေသစံတော်ချင်းဇန်နဝါရီ6ရက်နေ့မှာမြန်မာရေးတက်ကြွလှုပ်ရှားသူတွေကဆန္ဒထုတ်ဖော်ခဲ့ကြပါသေးတယ်။အဲဒီဆန္ဒထုတ်ဖော်ပွဲလုံးက2022ဒီဇင်ဘာ10ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာထိုင်းတန်အမတ်တေကသူရဲ့တန်တမန်ခန့်လွာကိုစစ်ကောင်ဆောင်စီတွားရောက်ပြခဲ့တာ။ထိုင်းဆိုရကစစ်ကောင်စီနိုင်ငံသားရေးဝန်ကြီးဦးဝနမောင်လွင်ကိုတည်တံ့ခေါ်ယူတွေ့ဆုံခဲ့တာ။စားလဲကိစ္စတွေကိုရတန်ကရက်ဖို့တက်ကြွလှုပ်ရှားသူတွေကတိုက်တွန်းခဲ့ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။